အားလုံးမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့စိုးဝင်းဟိုဒါဝိုင်းစုတောင်းပေးနေကြတဲ့เนาะဒါအထည်နာသွားလို့တဲ့ဘောမရဲ့တတိုက်ကတင်တိုင်းပို့ဆိုကျွန်တော်ပြောပြမှာပါအဲစိုးဝင်းကတော့အချိန်မကောင်းဘူးလို့ပြောတယ်ဗျာเนาะဒါထိသွားလို့ကြားတယ်နောက်ပြီးတော့ KIA ကတိမ့်ပတ်ရရှိထားတဲ့လွဲချယ်မြို့မှာရှိတဲ့မြို့ဆောင်တက်ခလာရတိလေးနေတွင်းကနေချက်သိန်းပေါင်းများစွာထည့်သွင်းထားတဲ့တစ်တာတွေကိုတိမ့်စီရရှိတယ်ချက်သိန်းပေါင်း1000ဝန်းကျင်လောက်တော့ရှိရလို့ဆိုရဲပေါ့เนาะတကယ်အားရစရာကြီးเนาะဒီမှာဟိုဘယ်လိုပြောမလဲဟိုစိုးဝင်းကလည်းစော်ခံရတယ်စိုးဝင်းနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးပြောမယ်ဗျာနော်ဟိုမနေ့နေ့လေပိုင်းကဆောင်ရွက်ခဲ့တဲ့ရှားထူဝနီးပညာတက်ဖွဲ့ Alpha Bats တက်ခွဲရဲ့ Kamikaze Drone ကြောင့်နော်ဒါရာတခထဲမှာအစည်းအဝေးလုပ်နေတဲ့စစ်ဦးစီးပထမတန်းနဲ့အထက်စစ်ဗိုလ်ချုပ်၄ဦးပါဝင်တဲ့အရာရှိအရာခံအချက်တက်ချက်တက်သား30ကျော်ထိခိုက်ဒဏ်ရာရရှိကြောင်းအတွင်းသတင်းနေရာနဲ့ကျွန်တော်သိရတယ်စစ်ကောင်းစီဒူကောင်းဆောင်စိုးဝင်းပါဝင်စစ်ကောင်းဆောင်များအစည်းအဝေးလုပ်နေတဲ့အချိန်မှာရှားထူဝတပ်ဖွဲ့များကဒုတိယအကြိမ်မြောက်ကာမီကာဇီဒရုန်းတွေနဲ့တိုက်ခိုက်တဲ့အချိန်မှာပေါ့နော်ဒဏ်ရာရစီရင်မှာတဲ့ဒုဗိုလ်ချုပ်မူကြီးစိုးဝင်းနဲ့ဒုဗိုလ်ချုပ်ကြီးညွန့်ဝင်းဆွေတို့ပါဝင်နေကြောင်းသိရပြီးဗိုလ်ချုပ်တဦးဗိုလ်မှူးချုပ်တဦးပါဝင်အကြီးပိုင်း6ဦးပြင်းထန်ဒဏ်ရာရပြီး၎င်းတို့တွေက3ဦးဒီကနေ့ညတော့သိမ်းဆုံးသွားပြီလို့သတင်းချင်းမြစ်ထံကနေသိရတော့နော်စိုးဝင်းကားနဲ့အနောက်ကလူနာဒင်းရင်တစည်းပညာရေးတက်နာကခရင်300ရောက်နေတယ်ကွန်မန်ဒိုတွေလည်းဆေးရုံမှာစောင့်ချထားတဲ့အကောင်ကြီးတွေအများကြီးထိထားဟန်နေတူရဲလို့ပတ်ဝန်းကျင်သတင်းရင်းမြစ်ကပြောရတယ်။နောက်ဆုံးရသတင်းရင်းမြစ်တွေရဲ့ပြောကြားချက်အရကတော့နေပြည်တော်နဲ့ဒုချုပ်စိုးဝင်းရဲ့ကာဆထမှုညွန်ဝင်းဆိုရဲသူတို့နှစ်ဦးနဲ့အဆက်အသွယ်ပြတ်တောက်နေပြီးပြောင်းဆန်နေကြကြောင်းထူးခြားဖြစ်စဉ်ဖြစ်ကျွန်တော်သိရတယ်ပေါ့နော်။အားရစရာကြီးပါဗျာနော်တကယ်ဝမ်းသာတားလိုက်တော့မျိုးတို့စိုးဝင်းထိသွားပြီတဲ့နော်။အဲ့တော့ဒီလေးကတော့မျိုးတို့ကျွန်တော်တို့မကြည့်ဘောမရက်ကွက်ကကျွန်တော်မပြောဘူးနော်ကျွန်တော်မပြောဘူးဘောမရက်ကွက်ကသူတို့နော်ဒုဗိုလ်ချုပ်ကြီးစိုးဝင်းနဲ့အပြင်းထန်ဒဏ်ရာရပြီးဖာမာဆိုတဲ့ပေါင်ကြားကြီးပြတ်ထွက်သွားပြီးဥကောင်းဒဏ်ရာရသဖြင့်ဆူတောင်းပေးကြပါဦးဘောမရေးထားဒီသတင်းကြားရရင်ထဲမှာစိုးတက်လာရင်မျက်ရည်တွေလှူလှူဝဲလာတယ်ဗျာဘောမမဟုတ်ဘူးဝမ်းသာလွန်းလို့တယ်မိုးဟိတ်နဲ့သူရိယနေဝင်သူတင်ထားတယ်ဗျကဲနောက်ထပ်ကြောင်စိုးဦးရဲ့ကျွန်တော်ဘူးပိတ်ညင်းတော့မတိဘူးဆိုတော့ခေါင်းစင်နဲ့အတူနော်ဒါကျွန်တော်တို့အဲဗီဒီယိုလေးတစ်ချက်လောက်ကြည့်အောင်ဗျအညင်တော့စစ်ပြူဟာအခြေချဒီပြူဟာမှုအပါဝင်ပေါ့တပ်မော်သားတွေတပ်မော်သားတွေက KNU ထံကျွန်တော်တို့တွားရောက်ပြီးတော့လက်နက်ချခဲ့တာလည်းမဟုတ်ပါဘူးပြီးရင်ကျွန်တော်တို့အလံထောင်ပြီးတော့အလံပြူထောင်ပြီးတော့လက်နက်ချခဲ့တာလည်းမဟုတ်ဘူးဒါကကျွန်တော်တို့ဒီသတင်းမှာကျွန်တော်ဒီဖြစ်စဉ်အတိုင်းကိုပဲကျွန်တော်တင်ပြပေးတာဖြစ်ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြီးခဲ့တဲ့ရက်တွေမှာကျွန်တော်တို့ဒီတင်ဖို့ကျွန်တော်တို့တင်နိုင်ဖို့အတွက်ပေါ့လေကျွန်တော်တို့ဒီနေပြည်မှာရှိတဲ့အခြေအနေတွေကိုကျွန်တော်တို့တော့ရှောက်ကိုဒါမေးမြန်းပြီးသွားမှဒါနောက်ဆုံးအတည်ပြုချက်အရာကျွန်တော်တို့နောက်ဆုံးအတည်ပြုပြီးတဲ့အခါမှာကျွန်တော်တို့တင်ပြပေးတာဖြစ်ပါတယ်။အပြေရောင်း9ရက်နေ့ကထိုင်းမြန်မာနယ်စပ်အနီးမြောက်ဝတီမြို့အနီးပေါ့ဗျာတနည်းအားဖြင့်ထိုင်းမြန်မာနယ်စပ်အနီးလည်းဟုတ်တယ်။ပြီးရင်ကျွန်တော်မြောက်ဝတီမြို့အနီးတင်ငန်းကြီးနောင်စစ်ပြူဟာအခြေချပြူဟာမှုနဲ့ဒီတပ်မော်သားတွေက KNU ထံဒီလက်နက်ချခဲ့ကြောင်းဒီ NUG နဲ့ပြည်ပအထောက်ပံ့မီဒီယာတွေကနေပြီးတော့ကျွန်တော်ရေးသားဖော်ပြတာတွေ့ရပါတယ်။အဲ့တော့ဒီလိုရေးသားတဲ့အခါမှာတို့အနေနဲ့ဝေဝေဆဆကိုကျွန်တော်တို့ဖော်ပြနေတာတွေ့ရပါတယ်။အဲ့ဒီဖြစ်စမှာဒီ KNU ရဲ့ထုတ်ပြန်ချက်မှာဆိုရင်ကျွန်တော်တင်ကန်းကြီးအောင်စစ်ပြူအခြေချဗျူဟာမှုဘုံမှုကြီးထွန်းထွန်းလက်အပါဝင်အရာရှိအဆင့်68ယောက်တပ်သား410နဲ့ရဲမြင့်59ဦးမိသားစုဝင်82ဦးအားလုံး618ဦးဒါသူတို့ဘက်ကလက်နက်ချပြီးတော့အညံ့ခံတယ်လို့သူတို့ဘက်ကထုတ်ပြန်တာတွေ့ရပါတယ်။အဲ့တော့ဒီ KNU ရဲ့ထုတ်ပြန်ချက်တွေကကျွန်တော်အားလုံးအလုံးစုံလုံးဝမှားပါတယ်အလုံးစုံလုံးဝမှန်ကန်မှုမရှိပါဘူးတစ်ဖက်သက်ဒါသူတို့လူရအောင်ကောက်ချက်ချပြီးတော့တနည်းအားဖြင့်သတင်းလက်ဦးမှုရယူပြီးတော့ကျွန်တော်တို့ဒါမြန်မာနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားတွေဝေဝါသွားအောင်ပြီးရင်ကျွန်တော်အနေနဲ့ရမှာရှိတဲ့ဒီနိုင်ငံဝန်ထမ်းတွေဝေဝါသွားအောင်ပြီးသွားရင်ကျွန်တော်တို့မြန်မာနေဦးကမင်းရလေကွာဒီလောက်လူတွေရောအလက်တွေရောအကုန်လုံးကဒီလောက်တောင်မှလက်နဲ့ချတာပဲဆိုမင်းကဘာလို့ဖင်ပိတ်ပြီးညင်းတာလဲငါမသိဘူးကွာမင်းဒါကြီးကတော်တော်ရုပ်ပေါက်တယ်ကြောင်စွန်ကျွန်စိုးဦးကြီးနော်တော်တော်ရုပ်ပေါက်တယ်ဒီမှာရှိတဲ့ရဟန်းတန်ကဒူကြီးနဲ့ပြည်သူလူထုဒူကြီးပေါ့ဗျာအပါဝင်လုံချုံတောင်ဝင်ထားဆောင်နေကြတော့လုံချုံတက်ဖက်ဝင်နေအားလုံးဒါဝေဝါတော့အောင်ဒါသူတို့ကသတင်းလက်ဦးမှုရယူပြီးတော့သူတို့ထုတ်ပြလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအေပယ်လ9ရက်နေ့မှာတိုက်ပွဲတွေဖြစ်တယ်တိုက်ပွဲတွေဖြစ်တဲ့ကမှာဒီတင်ကန်းညီနောင်ကဒါစစ်ပြွာအခြေချဒါပြွာမှုပေါ့ဗျာပြွာမှုနဲ့အဖွဲ့ပေါ့ဗျာအဲ့တော့ပြွာမှုအဖွဲ့တိုက်ပွဲတွေဖြစ်တယ်ပြင်းထန်တဲ့ကမှာဒီတိုက်ပွဲတွေကြားမှာကျွန်တော်တို့ဒီ BGR ကနေပြီးတော့ပါရှိရဲ့ဒီမိသားစုဝင်တွေနဲ့အပါဝင်ဒီတက်မော်သားတွေကိုသူတို့တခြားနေရာတွေကိုရွှေ့ပြောင်းပေးဖို့အတွက်ဒါသူတို့မြစ်တာရက်ခန့်နဲ့မြစ်တာရက်ခန့်နဲ့ကကျတော့ကျွန်တော်တို့ဒီနှစ်ဖက်သဘောတူညီမှုအရာသူတို့
mula sekarang ah di tempat orang cina sekarang ni sok layar apa ya sok kuala ini apa sok kuala ini kah mah dah jenar biji apa biji kah ni biro dah jenar sugar guma tua biro kau yu biro tingting hari apa ya nasi jenar apa siang biro tingting hari apa pernah di sugar guma apa ya sugar guma jenar di biji tempat muka apa ya tempat muka dah bumi sok situ tu ye di cie tu ye di tak cie cara ni apa ya ini dia ni tu jenar kau yu biro kau tu apa siapa ni Kau tak pernah kahmah, pernah di pengguna ni mah tarai, jadi langsung tibu je ya, lepas mah so jadi sugar gu ya atakah deh mah siapa jadi macam ni, di tempat hari bawa ni, biar tempat hari dah suka ni, alo, hari mah tarai, lepas ni jadi hari mah tarai lo jadi dia le, oh, di mana siapa tempat hari kah, jadi kaya ni tak, macam biasa lah, biasa, tu siapa malah, lain macam cakap malah, macam ni apa kah, tu luar, jadi di mah bawa dia, di luar, paham siapa tu, safe siapa tu, jadi cakap dia le, mahal. Di bawah beli dari ni tu lah lain lu beli mai, biar mama kau mau beli mai, tu lu bawa cahaya naik lah sura le, cahaya naik. Tuh tu mana beli orang dari dekau ni beli tu lah. Oh, terkhusus tu lu, tu lu bawa saya kuat ya lu baru ni tu lu, tu lu beli naik kau dari biar pau mai, oh pau mai dia sejauh jauh mai, pau mai dia dengan gula mai pau mai ni baru tu lu jauh dia sejauh ini, sejauh mumu beli dia, dia dah mai. Atau beli orang lantai cahaya dah le, mahu. Tak mahu laju tu, laju ke raga jenar biji ke laju le, biji ke laju biru jenar tu di suku gu yau de, suku gu yau de kah mah, ai mah sini di biji kau sah dega, tak mahu dari kau sah de, lantai di apa tu, dah tu nampak tu bodoh de, nampak suni de boleh, nampak suni kah mah tak mahu dari kah, biji a tengok jenar lantai akeh de, lantai ada kah jenar senjaya ni ada, cuma jenar di kaya cipu lah, biar jenar cah tu lantai pelau boleh, satu pih seni de cah akeh lah cipar, lantai cah ramu bahu, tak mahu dari kah biji a tengok jenar tu dah jenar Lenna akhir awa, lenna ajar awa, lenna ajar awa. Ini dia di double ni, jadi di KNU ye terhadap cua, jadi lari wajah lari lo, ini double ni, jadi lo, jadi lo KNU dia tu, jadi muka tengah ni nama siye, tega, jadi lo lenna cai itu tu, wewa tu, terhadap ni tu, lalu umur jadi tu biang kita, siapa ni? Nasi di double dari sini ni aga, jadi lo. Pemuji soal itu, dan ni apa biji atau muka, ye cecah le, suku-suku area le mabe, siapa le? Biar jangan lu meniaga, jangan meniaga bahasa tu lagi le solo, meniaga tu lagi, meniaga, eh mah jangan lu kianu ye, pioi sokuin si tu boleh, pioi sokuin si le tu ka, dah, di mana si le tempat dari sana dah, terus sana apa aye, nasi, jemaat tempat aku, luar mabe usul tu boleh aye, terus pioi tu apa le, tapi meniaga. Mereka di KNU kah, kau tu main dia awalnya apa pun siap, apa pun siap kah. Di bumi ini sosial tu, tenjo dia ni apa sih dia, sugar gu, ini masih atas kah, jauh masih dia di tempat dari KNU kah, apa kau tu main tu dia. Di kah tu dia kah, di KNU kau tu main dia kah, lahir lo, ini masih dia tu dia, terbaru lah mila. Nampak di sini, nampak jono dia tu, nampak di sini, KNU apa nama, terus KNU apa nama, KNU apa nama, terus wah, mudah bu. Nampak ni kah jono biji mah mudah ni leh. Nampak dong juga, mungkin dia pialuin leh pialuyan. Nampak leh juga apa, nampak leh orang jauh. Tadi anaknya tua masuk tua luar. Orang kata tadi anaknya tua busur orang cakap macam, awak semua cerita dari itu siapa nak bawa. Apa masih dia ni di tengah ni nak masih dia tak kau nak main dia bawa macam tu, macam si seni. Terus di tadi anaknya tua busur kunci bima suri lo, terus lawi suri dia luti ada. Adik suri muka, terus di tempat ada macam si dia di tempat ada terus senaga. Terus ni ni, mungkin dia ini macam. Mungkin dah ibu anda kama, kalau terus di negara itu, dan ia biar terus orang ini biro, terus ayah juga suami lepas terus ayah juga yang kame, ayah juga yang kame, terus bapa ayah itu, awak mama terus tersama kamu, bapa ayah itu awak mama terus makulung, terus terbawa lagi, pelbagai lu tiada, tangan jangan lu meniaga, tangan meniaga jangan lu, family kan lu ada kerana, bawa. ตัวกูยืดเชือกใครเนี่ยนะตัวแล้วนั่นช่างเนี่ยขนาดสุดที่จะเอาเล่นเชื่อไม่ยอมเนาะตัวจะแต่เด็กกูก็ไม่ดีมาสู้ลูกเนาะพ่อมาเลยเนาะโอ้ไม่รู้เกี่ยวอะไรสาวจีสาวเจนแล้วนั่นช่างเราแล้วนั่นอัดดาวกูแล้วนั่นตุ้มยาเบบี้สู้เบบี้เลี้ยงไว้มาแล้วนะแล้วนั่นช่างเราไปวะเนาะถ้ามาแล้วเออเรื่องมันเอามาดีเราพ่อมาเลยก็เลยกระจายเนี่ยจะเอาไล่มาไม่ได้เนาะ ปีจีอ่ะดีมันนี่อาจจะรู้ดีเกี่ยนอุปยกองสองนี่เนี่ยช่วยกู้กู้สามเดือนยาวมาทิ้งขนาดยาเลยไอ้มันเนี่ยชาร้านยิ่งขนาดยาเลยเนี่ยชาร้านยิ่งขนาดยาเลยดีตำรวจเนี่ยดีตาของสองนี่เนี่ยด้วยส่วนในกรรมที่ตำรวจเนี่ยด้วยแกไปเลยแต่เราเชื่อมาเลย
အဓိက KNU ကဘယ်လိုရွေးချက်နဲ့လာလဲဆိုရင်နံပါတ်၁ချက်ကအဒီမှာရှိတဲ့သူတွေကဒီမှာရှိတဲ့သူတွေကတို့ဟလာတို့မိခင်တိုင်းရောမပြောင်းချင်ဘူးဒါကြောင့်တို့အနေနဲ့ပြန်မလွတ်ပါဘူးဆိုတဲ့သဘောထားကိုဒါ KNU ကလိုချင်တာအဲ့လိုလိုချင်တဲ့အတွက်ဒီမှာရှိတဲ့သဘောထားတွေကိုလာမေးတာရှင်းရှင်းလေးလာမေးတာအဲ့မှာနံပါတ်ဒုတိယအချက်ကကျွန်တော်တို့အဲ့မှာရှိတဲ့ဒီဗျူဟာမှုပေါ့ဗျာသင်္ကန်းကျောင်းဗျူဟာမှုပုံမှုကြီးထွန်းထွန်းလက်အဲ့သူကပြောရှင်းရှင်းလေးပဲကျွန်တော်တက်မတော်ကိုသွားမယ်အဲ့တော့အဲ့မှာရှိတဲ့နိုင်ငံအကြီးနိုင်ငံတော်ကဒီတက်မတော်အကြီးကြီးတွေကအပြစ်ပေးတဲ့အခါမှာသူဒီအပြစ်ကိုခံယူမယ်လို့သူပြောတယ်။သူပြောတဲ့အခါမှာကျွန်တော်တို့ထိုင်းကိုထွက်ပြေးမယ်။ဒါထိုင်းမှာသူထိုင်းမှာသူခိုးလုံးမယ်။ KNU လည်း KNU မှာခိုးလုံးမယ်။အခြားသောတတိယနိုင်ငံမှာခိုးလုံးမယ်ဆိုတဲ့အရာတစ်လုံးမှမပါခဲ့ပါဘူး။တစ်လုံးမှလည်းမပါခဲ့ပါဘူး။အဲ့တော့ကျွန်တော်တို့ဒီနေရာမှာတကယ်ကိုကျွန်တော်တို့ဒီမှာရှိတဲ့တက်မတော်သားတွေအားလုံးလေးစားကျွန်တော်လေးစားပါတယ်။တကယ်ကိုကျွန်တော်လေးစားပါတယ်။တကယ်ကျွန်တော်တို့စစ်သားစိတ်နိုင်ငံချစ်စိတ်တက်မတော်ချစ်စိတ်အပြည့်နဲ့သူတို့ရဲ့ရည်ရည်ချက်တွေကကျွန်တော်တို့တော်လေးကိုဂုဏ်ပြုစရာကောင်းပါတယ်အဲ့တော့ဒီမှာကျွန်တော်မနေ့ကအဲ့ဒီမှာမနေ့ကပေါ့ဗျမနေ့ကပြောတာပေါ့မနေ့ကဒီ KNU ပြောရေးဆိုခွင့်ဆော့ကလေးစီကပြောတယ်လက်နဲ့ချတယ်တက်မော်သားတွေကိုအတင်းကျပ်ပြန်ဖို့မှမဟုတ်ဘူးလို့ပြောတယ်အဲ့တော့သူအဲ့လိုပြောတယ်ကဘာလို့ပြောလဲဆိုတော့ဒီသူ့ရဲ့စကားကမနက်ခင်းပိုင်းမှာပြောတယ်နေ့လယ်ခင်းပိုင်းမှာနေ့လယ်ခင်းပိုင်းမှာကျွန်တော်တို့ဒီမှာရှိတဲ့ဒီရွှေဘုတ်ကမှာရှိတဲ့ဒီတက်မော်သားရဲ့ဆန္ဒကိုသူကလာမေးတာတော့လာမေးတာတက်မော်သားရဲ့ဆန္ဒရှင်းပါတယ်သူတို့မိခင်တည်းရုံပြန်မယ်ဘယ်ဖွဲ့စည်းတွေအောက်မှာမှာသူတို့မခိုးလုံးဘူးတို့မိခင်တိုင်ရုံပဲပြန်မယ်ထို့သူပဲကျွန်တော်အဲ့မှာလာဒီနိုင်ငံတော်အကြီးအကဲတွေပြေကျော်တက်မင်းတို့ရွေးချယ်ခွင့်ပေးနေလားမင်းတို့လက်လက်ချနေတာမင်းတို့မသေးခွဲတော့ဘူးနော်တကယ်ကောင်းနေသိလားဘာကောင်းနေမှန်းမသိဘူးထားပါတော့ဒီလက်တော့ပဲသူတို့ကပြောလိုက်ရင်လက်နဲ့မချအောင်ညံ့မခံဘူးဒီလိုဖင်ပိတ်ညံ့အောင်သူထုံးစံပဲဗျာနော်ကဲမနက်ကတော့ကျွန်တော်စိုးဝင်းရဲ့တရင်လေးကြားပြီးအလုံးလဲအနှစ်သာရပြေသွားလိမ့်မယ်လို့ပြောလင်ပါတယ်ဝမ်းသာကြလိမ့်မယ်လို့ပြောလင်တယ်အာကုံရဂျိုးဒရုန်းတစ်စီးရဲ့တံမိုးကုံရဂျိုးလဲဒီရတော့ဆောင်းနိုင်တဲ့အတွက်တကယ်ဝမ်းသာပါတယ်တကယ်လေးလေးစားပါတယ်ဗျာကဲအားလုံးပဲဒီလောက်ပါပဲနေခင်း7နှစ်ထိုးမှကျွန်တော် live တင်ပါမယ် live တင်ရင်အားပေးကြပါဦးဗျာကျေးဇူးအားပေးအတွက်အားလုံးကိုအထူးကျေးဇူးတင်ရှိပါခင်ဗျာ